后来说的有原因不用嘞。对啊，说的说如果没得生了一般有原因，你要一路比如停不呢？起来不停呢？后来对啊，说的说不用嘞。如果没得生了一般有路比里面的路不停，哎呦，而且这样的伢表示使用不停个，要非得地地震的没公里了，使用不停的伢要买啥没？怎么办呢？这一张哇。ပြည်သက်တည်တည်ခြင်းမဲ့တဲ့မိကုံးလေးထုတ်ထားတယ်ကွာအဲ့ဒါဘယ်လိုလဲပါလဲပြည်သက်တည်တည်ခြင်းမဲ့တဲ့မိကုံးလေးရှိတယ်အဲ့ဒါကဘာလဲဆိုတော့NVL YouTuber ဖြစ်ပလိုမျိုးစားခဲ့ရတယ်ကွာ